ိုသစ်နဲ့လည်းခင်တယ်လေသူနဲ့မဂျူးနဲ့လည်းခင်တယ်လေခင်တာလည်းတော်တော်ကြာပြီဘာအတူပါဟိုးအရင်နဲ့ခင်ကြဆိုတော့အာကိုတကတာဝဝသည်တာဝဝသည်အခြေကြမဂျူးအရယောက်ျားလေးဝတ်တက်ကပ်ပြီသူလည်းလက်ဆောင်ပေးအခုဝေ့ကြည့်ရဲ့ဆိုတော့အဝေ့ကြည့်ရဲ့အဆဆချင်းတော့ဟိုအကြိုင်းမွန်းတယ်ပေါ့နော်နောက်ပိုင်းကျတခါလေး3နိုင်4နိုင်လောက်ဝတ်ဖြစ်တယ်ပေါ့အဲအလုံးနဲ့ဒီပွဲလေးလည်းရှိရဲသူကလည်းဖိတ်တယ်ဆိုတာနဲ့အာလာတက်ဖြစ်တာဟုတ်လှကျင်တဲ့ယောက်ျားလေးတွေအဆင်ပြေတာပေါ့နော်ကျွန်တော်တို့ကတော့အသက်ကြီးပါပြီကျွန်တော်အသက်ကြီးပြီသူကသူကစေတနာနဲ့လက်ဆောင်ပေးရဆိုတာကျွန်တော်ဝိတ်ဖြစ်တာပေါ့လူငယ်တွေမှာလို့လေ့ကျင့်ခန်းမလုပ်ဖြစ်တဲ့လူတွေပါဆိုလို့ရှိရင်ဝိတ်ရအဆင်ပြေတယ်လေနော်လေ့ကျင့်ခန်းမလုပ်ဖို့ပြင်းနေတဲ့လူတွေပါကြားလို့ရှိရင်ကိုအဆင်ပြေတယ်ဝတ်ပြီးတော့လေ့ကျင့်ခန်းလုပ်လို့ရတယ်လို့လည်းပြောဟုတ်ကိုဗစ်ဖြစ်ခါစားကပေါ့နော်ဧပြီမေလောက်ကအခုတအားဝဝသေးတယ်တအားဝသွားပြီးတော့နောက်ပိုင်းကျတော့ကျမရေမကောင်းဖြစ်လာပါတော့အသေးတို့ပေါ့အသေးစီဖုံးတာတို့တော့အဲ့လိုမျိုးနှလုံးသွေးကြောချင်းတာတို့ပေါ့အောင်ရဖြစ်လာဆေးရုံတွေလည်းခဏခဏသွားနောက်ပိုင်းကျဆရာဝန်တွေကလည်းပြောဝိတ်ချပေါ့နော်အဓိကဝိတ်ချောင်းပေါ့လူတွေက40ကျော်ရင်ဝိတ်တက်လာကြမြအောင်ကျမရေကူးဆိုင်ဆိုအဲ့ရနေစပြီးတော့အစားအသောက်ပုံစံအနေထိုင်ပုံစံပြောင်းလိုက်တယ်အခုတော့နည်းနည်းလေးပိန်သွားပြီလို့ထင်တယ်ကိုဟုတ်ကိုဟုတ်200ကျော်ပါဆို203ပေါင်204ပေါင်လောက်ဖြစ်သွားအခုတော့180တော်တော်ကူရတာဗောဆေးုံတလားကိုဆိုအနည်းဆုံးမသွားဘူးဆို3လေးခောက်ကိုသွားဟာနှစ်လလောက်ကိုအခုစားတော့နေထိုင်ပုံစံပြင်လိုက်တာဗောအရန်တိတာပါတယ်ထမင်းတွေပါတယ်လည်းအဲ့လိုညစာတွေဖြတ်လိုက်တယ်ထမင်းလုံးဝနေပါမစားတော့ဘူးဗောနော်အခုအရန်ကြိုက်တဲ့အချိုကြီးဖြတ်တယ်တကြားဖြတ်တယ်လက်ဖေးကော်ဖီဖြတ်တယ်စီကြောမုတ်တွေဖြတ်တယ်ဗောနော်ဆိုအဲ့မှာနည်းနည်းတိတာလာတယ်နေရထိုင်ရတာလည်းပေါ့နောက်လေ့ကျင့်ခန်းလုပ်ဖြစ်တယ်ပေါ့နော်လမ်းလျှောက်ဖြစ်တာဆိုတော့အဲ့မှာတော်တော်တိတာသွားလူကနေရထိုင်ရတာတော်တော်အဆင်ပြေသွားဟုတ်ဒီကဘယ်နှခုအစာရလုံးဝပြောက်သွားပြီနှလုံးကလည်းတက်တာသွားပြီအသေးကတော့ဆောင်းကစေး3လတောက်ခိုင်းထားတယ်3လပြင်ပြန်ဆက်ရစိတ်ထိုင်ညစ်နေတာပဲရှိရလူကနှလုံးပြန်ထူလာအခုလာပိုင်းမှာနည်းနည်းပြန်ပါနေလည်းမကောင်းတော့လေဆိုတော့ခွေခေါက်တာများလက်ရှိမှာဆိုလို့ရှိရင်အကိုတို့အဟောပေါ့ဝင်တန်ကြီးဆိုတော့ရိုက်မဲ့အာကင်းဒိုင်နက်စတီကအဲ့ဇလန်တွဲလေးမှာအကိုတရုတ်ဆောင်နေနဲ့အဲ့ဒါကအကိုလိုပါလောက်ဆားမယ်25နောက်ပိုင်းလောက်ဆားအဲ့ဒါရှိရနောက်အရှိပိုင်းမှာကိုဒါရိုက်တာနေနဲ့ကြော်ညာလေးတစ်ခုရိုက်ဖို့ရှိဟုတ်အဲ့ဒါပြီးရင်တော့ကိုနာကြီးကားလေးအကိုလိုကိုဗစ်ဖြစ်တဲ့အချိန်မှာရက်လဲရဲကိုနာကြီးကားလက်ကြံရိုက်ဆရာရှိတယ်အဲ့ဒါပြီးရင်အကိုဒါရိုက်တာနေနဲ့အလင်းရောင်တို့နဲ့ဇလန်တွဲတစ်ခုတည်ထားပြီးသားအကရော်ပွဲတွေပါပွဲတွေပါလည်းလှုပ်ထားပြီးသားပါနော်9လပိုင်းရိုက်မယ်ဆိုပြီးလှုပ်ထားတဲ့ဟာအဲ့ဒါနောက်ဆုတ်သွားတယ်ပေါ့အခုကပြန်ပြီးတော့ပြင်ဆင်နေရတယ်ပေါ့ဘာလို့ဆိုတော့ရိုက်ကူးရနေနေခက်မှာဆိုတော့လေကိုတို့အကုန်လုံးတော့ပြင်ဆင်နေကြပါတယ်เนาะဘယ်လိုလုပ်ရင်ကောင်းမလဲပေါ့ဒါကကိုတယောက်တည်းလုပ်လို့ရတဲ့ကိစ္စမဟုတ်လေအဖွဲ့လိုက်အကုန်လုံးသွားမှာဆိုတော့အကုန်လုံးတော့အဲ့လိုတိုင်ပင်နေကြရတယ်ပရိုဂျူဆာတွေရောတရုတ်ဆောင်တွေရောနဲ့တိုင်ပင်ပြီးတော့အကောင်းဆုံးဖြစ်မဲ့နီလန်ကိုရွှေ့ရမှာပေါ့အဲကျေးဇူးအများကြီးတင်ပါတယ်အားပေးနေတဲ့အတွက်လည်းကျွန်တော်သားညီဆိုပြီးရက်တည်လို့ရတာပါဆက်ပြီးတော့လည်းစူးစမ်းသွားပါအောင်လို့ကတိပေးပါတယ်ကျေးဇူးတင်ပါတယ်